ပြီးတော့ဟောတာခြေဝါတော့ညီညာကျွန်စာလာဖခင်ဘယ်အောင်စာဟောတယ်ဆိုတော့အခြေခံဖြစ်တဲ့ပါရင်ဖြည့်တဲ့အခါမှာတဲ့အဋ္ဌာဏပါရမီတဲ့ဒိဋ္ဌိဖြည့်တဲ့နေရာကုသိုလ်ဖြည့်တဲ့နေရာမှာဒိဋ္ဌိရှင်နဲ့ဘယ်တော့သဘာတည်းမှာဖခင်ဖခင်ပြီးတဲ့အတိုင်းနဲ့ငါသစိုက်မမက်သဲမြဲမြဲတူတော်မယ်လို့ဆိုမှချတာပါပဲဒိဋ္ဌံပါမီခိုင်မာသောကြောင့်မပြည့်ခဲ့သောကြောင့်နောက်ဆုံးပဲရှိပါသောညီညာတယ်အဆန်းရဆရာလက္ခဏာအာလုံးလည်းပြည့်စုံလာတယ်အဲ့တကြောင့်အတွင်းရန်အပြင်ရန်အောင်တာအတွင်းရန်အတွင်းရန်အပြင်ရန်အောင်ပါတယ်ခန္ဒီရင်းများသောကြောင့်အတွင်းရန်ဆိုတဲ့ကိလေသာလည်းကုန်ခန်းတယ်အပြင်ရန်လည်းအောင်တယ်အောင်တတ်ရတာအခြေခံဖြစ်တော့ဒါစဟောတာပါထောက်ဘုရားရှင်ရှိပါတော်လေးကိုရှိဆရာများထူတဲ့အခါကျတော့ခြေပါလည်းမြင်အောင်ထူတာလို့မှတ်ကြနော်ဟုတ်ရုပ်ပါတော့ရရှိဆရာများလက်ရပါမယ်ဘုရားရှင်ကိုအတုံးချောင်းပါဘူးတဲ့ဘုရားရှင်ရဲ့ကျေးဇူးကိုမြင်အောင်လို့ခြေပါကတရားဟောနေတဲ့ပုံပါပဲအတွင်းရတရားအောင်ရင်ရအောင်ရင်ဒိဋ္ဌံပါပြီးကျင့်ရတယ်တရားစကားရပောင်းပလားရပောင်းတရား35ရဲ့ဘုဆောင်မယ်ဒီတာဖြစ်မယ်လို့ကုသိုလ်ရဆက်ရတယ်နော်အကုသိုလ်လာပါအောင်မလားအဲ့တော့ကုသိုလ်များရဲ့အကုသိုလ်အကျိုးပေးတဲ့ရတ္တန်နဲ့အောင်တတ်ရတယ်ပြောချင်တာဒါဆိုပေမဲ့ဉာဏ်ပုံညာအဆုံးတည်းပေါက်နိုင်ပါတယ်လို့ဆိုလိုပါတယ်နော်ဒါဘုရားတော်ကြည်ပါကြည်တာနဲ့ဟောတို့တို့ရကုသိုလ်ရှင်မခိုင်မာမအာထုဝတ္တအာထုတင်ပါတယ်လို့အိပ်ပဲမရဘူးလားမှန်ပါတယ်ခင်ဗျာကျေပူဇော်ဆက်ပူဇော်ပါအောင်နော်ကျေးဇူးတော်ရှင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဘဝတော်ဝင်တရားရှိခွက်ဆက်လက်ခဏပါရှိကြောင်းမှာဘုရားသူချမ်းသာစားမဲကြောက်အောင်ရဆောင်းရှောက်ကဲ၍ဖွေရချမ်းရရှိကိုဆက်လေးတော့အပိုင်းမှရပြပါမယ်။အပိုင်းချင်းဖတ်ပြီးတော့ဆီဆန်းစားပြီးတော့အကြည့်လို့ရနော်။ကဲဆက်ပြီးတော့အောင်။ကျေးဇူးတော်ရှင်
Mẹ xóa phía xin cú rô mẹ chí y. Phá nào đô, lê cháu chí cháu nô tuệ xí yu. Cháu mẹ tô cú xí cháu mạ phía. Cha bông bố yá, sá đi mẹ chuyên tế phía chín lô. Mẹ xóa phía xin cú rô mẹ chí y. Lẹ chê nụ nhẹ yuê, chúi xa con yẹ khát tà kê tù, xí rô mù cháu mạ phía. Chê phê xê khá bì kê nhá yuê, xí vã sáu lì cú trú chín hô, lì xin tín yô.
제주로신예수와피아신구로며지이패미도미위회인도변장마피아장주포피아며대마고메하호주뷰게부위민수패며수며쾌고摩利耶普贤为你遍地那真情呀来看那比得来瓦路路的漂泊乱蓬不毛阿靠要得拼把马ဖြစ်တော်မူပါသောမြတ်စွာဘုရားမြတ်စွာဘုရားသာဓုသာဓုသာဓုကျေးဇူးတော်ရှင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအင်းနီမီသောတဏီစဘာဖုံးကဲ့သို့လုံးဝတင့်တယ်သောသလုံးတော်ရှိကြောင်းမှာဖျာနှုတ်မပညာလက်ပညာကိုကောင်းစွာပို့ချသင်ခဲ့ပြ၍တော်ဝမြန်ဖျာစဘာဖုံးဟံလုံးလျာတင့်တယ်တလုံးတော်ချဲ့တပြင်းသုံးဝဲသုံးရာအဖျာဖျာကိုမြဲစွာခဲနာရတော်စွာဖျာမြတ်စွာဖျာသာဓုသာဓုသာဓုကျေးဇူးတော်ရှင်မြတ်စွာဖျာရှင်ကိုရောမြတ်ကြီးတိမ်မွေ့တော်အရေးတော်ရှိကြောင်းမှာဖျာเยหันปุญนาตุญญะญาโกขาสาสีแกโตปิอะมิแมอะมิโกเสิกจิญโญนุเมเกบุญวินุญญะเอยရွှေတွင်ရေမတင်သူမြူလျင်ခင်ဝေးညစ်ကြဲမဲ့လေခသိမ့်တတဝါလောကရာဝေပညာသာသူတို့တို့ကင်ပညာရှိတဲ့သူဖြစ်တော်မူပါသောမြတ်စွာဘုရားမြတ်စွာဘုရားသာဓုသာဓုသာဓုမြတ်စွာဘုရားရှင်ကဒုထူးကြတာကအောင်တော်မွေးရှင်တော်ဆိုရှိပါတယ်အဘူအလယ်မှာမြတ်မောင်ကူကြားဆက်ဆံနိုင်ရင်တန်ဝဲလောက်ရှိတယ်တွတ်လိုက်လက်ရရခွေလို့ဖြုတ်ခွေတောက်ပြန်နေပါတယ်အားကြောင့်ပေါ့လေသူကအတွင်းအပြင်အမနာဖြောင်းစင်းနေတာသူရဇိုးဆက်ကတော့စိတ်တိုင်းကြအကုန်ပြီးပါတယ်ထက်ကတော့အားလို့စိတ်တိုင်းကြဖြစ်စီတယ်နံပါတ်16နော်
อาริโยภิปุโสยะอะนุอะนุกุกุพะอะโยดาจะบะเจสุรอศีเมสวาพะยาศีกุรอเมจีอิมวยรื่นดอตะคุตะคุไหนมวยญินตะเป็นสีนี่ณภูรอ၌อุณณะลงมวยศีรอปาศีจังมาพะยา เมลีเมตตาเตสาสังวีโยเพียงแม้สิ้นเตยายิ่งจำมวยรื่นเดคุมาเมสุเวเดคุสีรื่นเดเป็นสีกา ဖြစ်ခြင်းအဲ့ဘုရားဘာဖြစ်ဖြစ်အတွင်းပြန်ဖြောင်းစင်းရမယ်တကယ်တမန်တော်တကယ်ချက်ပါလို့ပြောတာနော်နောက်ဘုရားရှင်ရဲ့တော်တော်လေးသူပါတော်ဟာ၄၀ပြည့်တဲ့အပြင်ညီတဲ့ပြည့်တော်လေးသူကနောက်ပြန်တဲ့အကြောင်းနဲ့နံပါတ်ပါဦးနော်ဆက်ပါဦးနော်ဆက်ပါဦးဂျေဇုရောရှင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ ညညတော်တွားတော်နှင့်ဖြူဖွေးသောဆွေတော်လေးစုရှိကြောင်းပါဗျာကြီးငယ်တောင်းလင်းချိန်တွင်တို့ရှိလေလေလူရဲ့ခုနေဆက်၍အသက်မွေးချင်းကင်း ဆွာဖေယမြတ်စွာဖေယသာသာဓုသာဓုသာဓုဆွာလေးဒီဖျားရှင်ကိုကြည်ရအောင်နော်မိတရားတဲ့ပူဇော်ပြီနော်တမပါဗျာ
ဆရာလေးတစ်ပါးရဲ့ပူဇော်မယ်နော်အလိုက်မရမှာဆိုလို့ပါတရားထဲပူဇော်မှာကောင်းတယ်နော်ကျေးဇူးတော်ရှင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဆွေတော်လေးစုဘုရားရှင်ကိုပါဘုရားတာဝရိန်သည်ဧကရရဧကပုစကပုရကိကန္နရိတန္တပုရမိတပိဝန္ဒမိတတုယเอกรารอแท้เลยยาสวยรอเมตตสุทีดาวเรนทีดาวเรนนาเนปีไนเตนกาปีนายเตยเทติตีเนเกยวุตโตมุอิเอการะระอะเทเลเวสวยรอเมตตสุทีกันดารีกันดาราตายติยุบปีนายเตยเทติตีเนเกยวุตโตมุเอกรารอเอาเลเวสวยรอเมตตสุทีตันตปุรามิกลิงกาตัยตันตปุราปิตีโหมิโอนายเตยเทติตีเนเกยวุตโตมุอิตาปิตาตุโยโทตัยปิเอตทานโรนายตีเนเกยวุตโตมุโสสเวโรเลสุโรโกเมยันจนุโตติโอเนโวนามิอุกังญโญเลสโมยชิโคบาอิเมสวาพยา
灭娑婆耶达留达留达留。你用这你用这开它不多呀，喏。这是罗西灭娑婆耶心故罗灭机已。你用这。来看那罗皮亚西库巴皮亚，伊都嘎木古拉比约，耶库卡维东日内巴要加伊啊。Yeah, bye, God.
米巴西亚牛德阿尼布马萨杰布萨那嘎爱因萨瑞西德米亚楼索红东色地撇撇的苗为你亚如亚加巴西别苗为地苗追大路何时都为东的地一米半度地拉出的得得无奈地子都故作阿苗阿苗阿苗就让无家把功劳大度大度大度故作阿苗阿苗阿苗就让无家把功劳大大度大度故作阿苗阿苗阿苗就让无家把功劳大度大度大度好比菩萨大德那所在家咯菩萨大德那是的菩萨大德那悉耶帝得土菩萨大德那悉耶帝得土大度大度大度耶那家呀喏耶巴那家呢呀巴那萨拉喏เสียรอปีแยกินบาสิเสียสิแยกินบาสิโกสิแยกินบาสิโกสิเนพยาฉันตาสวาพีเสียรอเสียรอปีแยกินบาสิเสียรอเตโตยาโชชิบา